จะตัวเดิมท่าในผู้คุยทำมันเบ้และไปพิทันชิมรีบาเล่ตัวจริงด้วยเย่นั่งจิงแค่ยาดาตีนี่เลี้ยกวยบ้าจังเล่กูจินซาเซียนเทมาชีสันปองดิสุเย่มาเพียบเป็นเน็ตเด็ดๆด้วยดูเน็ตเด็ดๆตัวก็ว่าดีเด้ခုတီးတဲ့ရက်တဲ့လူတချို့နဲ့ဘုကလေးငယ်လေးတွေတဲ့ရွမရောက်ပဲလမ်းမတွေလေနေစချင်တွေအဲ့ဒီနောက်ွယ်တပုံကြီးပဲလူသားစံချင်းရင်တွေပါတော့ပဲခက်လို့နေတယ်ဒါကိုရက်တံပြစ်စုခုခါတွဲလက်များနဲ့ဝိုင်းခုကြမယ်ဆိုင်လူကြီးပဲမလုံးနေတော့လားမြတ်တာတဲ့လူရဲ့ခွင့်ရင်တွေထဲမှာကြောင်းစုံမလို့ပါတကယ်သို့ပဲမဲ့လူသားဆန်တဲ့စိတ်ရင်ကောင်းလို့တယ်မြဝေဖြန့်ဝေပေးပါသိတဲ့ play ဖို့အတွက်မမေးပါနဲ့လူတိုင်းဟာမသိနိုင်ကြောင်းတရားတွေနဲ့အဖြစ်တဲ့နဲ့ပြပြတွေသူနဲ့ဒီပဲသူကပါသေးတယ်သူကပါသေးတယ်ဆိုင်လို့ကြီးပဲမလုံးနဲ့တော့လားမြတ်တဲ့လူရဲ့ခွေတွေအတွက်လိုက်ခုလူခွင့်ရိဟများတန်တူအချမ်းဖက်ချင်းတွေရလိုက်ခုလူခွင့်ရိဟများတန်တူချမ်းဖက်ချင်းတွေရလိုက်ခုလူခွင့်ရိဟများတန်တူချမ်းဖက်ချင်းတွေရလိုက်ခုလူခွင့်ရိဟများတန်တူJump a cherry like cool Look where you have not done to Jump a cherry like cool Look where you have not done to Jump a cherry like cool Look where you have not done to Jump a cherry like cool Look where you have not done to Jump a cherry like cool Look where you have not done to Jump a cherry like cool Look where you have not done to Jump a cherry like ဟုတ်ကဲ့ပါအားလုံးပဲမင်္ဂလာပါခင်ဗျာ
တရောက်လာကြတော့ဧည့်သည်တော်များအစီအစဉ်စပြုတော်မူဖြစ်ပါတယ်ခင်ဗျာတရောက်လာကြတော့အမျိုးသားညီညွတ်ရေးအတိုင်းအမြခံကောင်စီဝင်များအမျိုးသားညီညွတ်ရေးအစိုးရမှတာဝန်ရှိသူများတန်ရာရှိများနိုင်ငံတကာနှင့်ပြည်တွင်းမှာအရက်ဖက်အဖွဲ့အစည်းများတက်ကြွလှုပ်ရှားသူများ LGBTIQ ရေးကြိုးပမ်းဆောင်ရွက်သူများအာဏာရှင်စနစ်အမြင့်ပြည့်ရေးစ조사လှုပ်ဆောင်ကြသူများအားလုံးမင်္ဂလာပါလို့နှုတ်ခွန်းဆက်သလိုက်ပါတယ်ခင်ဗျာကျွန်တော်ကတော့ဒီနေ့အစီအစဉ်မှာအခမ်းအနားမှုဖြစ်ဆောင်ရွက်ပေးသွားမယ့်ဒန်နီယယ်ဖြစ်ပါတယ်2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့တွင်စစ်တပ်မှဒီမိုကရေစီနည်းကျရွေးကောက်တင်မြှောက်ထားသောအစိုးရအားအတင်းအကျပ်ဖယ်ရှားရန်စ조사ရာမှာနိုင်ငံအဝေးရှိပြည်သူများအားလုံးအတွက်ဆိုးဝါးသောအကျိုးဆက်များနဲ့ရင်ဆိုင်ကြုံတွေ့ရပါတယ်။ဆိုးဝါးသောအကျိုးဆက်များနဲ့အထူးထိခိုက်ခံစားရသောအတိုင်းအဝိုင်းမှာ LGBTIQ အတိုင်းအဝိုင်းလည်းအပါအဝင်ဖြစ်ပါတယ်။အာဏာသိမ်းစစ်တပ်ကလူတဦးချင်းစီနဲ့မိသားစုကိုရက်စက်ကြမ်းကြုတ်မှုဖြင့်နာကျင်ခံစားစေခြင်းမှာ LGBTIQ ညီကိုမောင်နှမများသားသမီးများမြန်မာနိုင်ငံသားများမှာစစ်တပ်၏အကြမ်းဖက်မှုများနဲ့၎င်းတို့ကိုစန့်ကျင်သည့်အနေဖြင့်တတိရှိရှိဆန္ဒပြဝန်းသောကြောင့်ဖြစ်ပါတယ်။ယခုပြုလုပ်သည့် LGBTIQ မူဝါဒဆိုင်ရာအနှစ်ချုပ်ဆွေးနွေးတင်ပြခြင်းအစီအစဉ်သည်အမျိုးသားညီညွတ်ရေးအစိုးရ၏အမျိုးသမီးလူငယ်နှင့်ကလေးငယ်ရေးရာဝန်ကြီးဌာနမှ16ရက်တာလှုပ်ရှားမှု၏အစီအစဉ်တွေအထဲမှတစ်ခုပါဝင်ဖြစ်ပါတယ်။ယခု LGBTIQ မူဝါဒဆိုင်ရာအနှစ်ချုပ်ဆွေးနွေးတင်ပြမှုအားအစီအစဉ်9ရက်ဖြင့်ပြုလုပ်မှာဖြစ်ပါတယ်။အစီအစဉ်များမှာအစီအစဉ်1အမျိုးသားညီညွတ်ရေးအစိုးရအမျိုးသမီးလူငယ်နှင့်ကလေးငယ်ရေးရာဝန်ကြီးဌာနပြည်ထောင်စုဝန်ကြီးတရမူနော်ဆူဆန်းနာလှလှဆိုမှအဖွင့်အမှာစကားပြောကြားပြီးတော့မူဝါဒအနှစ်ချုပ်ပြုစုဆောင်ရွက်ရာကြီးရည်ရွယ်ချက်ကိုဆွေးနွေးတင်ပြသွားမှာဖြစ်ပါတယ်အစီအစဉ်နဲ့အမျိုးသားညီညွတ်ရေးအစိုးရလူအခွင့်အရေးဆိုင်ရာဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးအောင်မျိုးမင်းမှလည်းအဖွင့်အမှာစကားပြောကြားပေးသွားမှာဖြစ်ပါတယ်အစီအစဉ်နံပါတ်3 LGBTIQ မူဝါဒအနှစ်ချုပ်အားတင်ပြဆွေးနွေးရန်အတွက်မူဝါဒအနှစ်ချုပ်အားပြုစုရေးသားသည့် policy analyst နဲ့အဖွဲ့မှတာဝန်ရှိသူများကဆွေးနွေးတင်ပြသွားမှာဖြစ်ပါတယ်အစီအစဉ်နံပါတ်4 LGBTIQ မူဝါဒအနှစ်ချုပ်အားပြုစုရေးသားသည့်လုပ်ငန်းစဉ်တွင်ပါဝင်သောအမေးအဖြေကဏ္ဍကိုဆွေးနွေးခြင်းအစီအစဉ်ဖြစ်ပါတယ်ခင်ဗျာအစီအစဉ်နံပါတ်5နောက်ဆုံးအစီအစဉ်အနေဖြင့်အမျိုးသမီးလူငယ်နှင့်ကလေးငယ်ရေးရာဝန်ကြီးဌာနဒုတိယဝန်ကြီးမတ်ဤတင်စာမောင်မှအပိတ်မှာစကားပြောကြားပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့အပေါ်မှာဆွေးနွေးအကြောင်းအရာတွေကိုဆွေးနွေးနားထောင်နေရင်းနဲ့အမေးဖြေကဏ္ဍအတွက်ကိုသိလို့ဒီအကြောင်းအရာတွေကိုကျွန်တော်တို့ရဲ့ Zoom meeting ချက်ပေါက်မှာဓာတ်ရိုက်မေးမြန်းပေးလို့ရပါတယ်မေးမြန်းပေးကြပါဦးခင်ဗျာအဲ့တော့ကျွန်တော်တို့အခုအစီအစဉ်စတင်တော့မှာဖြစ်ပါတယ်အစီအစဉ်နံပါတ်1အရာအမျိုးသားညီညွတ်ရေးအစိုးရအမျိုးသမီးလူငယ်နှင့်ကလေးငယ်ရေးရာဝန်ကြီးဌာနပြည်ထောင်စုဝန်ကြီးတရမူနော်ဆူဆန်းနာလှလှဆိုအားဖိတ်ခေါ်ပြရစီခင်ဗျာဟုတ်ကဲ့အားလုံးမင်္ဂလာပါကျမကတော့အမျိုးသမီးလူငယ်နဲ့ကလေးငယ်ရေးရာဝန်ကြီးဌာနရဲ့ဝန်ကြီးနော်ဆူဆန်းနာလှလှဆိုဖြစ်ပါတယ်ဒီနေ့ကျမတို့ LGBTIQ မူဝါဒဆိုင်ရာအနှစ်ချုပ်ကိုတင်ပြခြင်းအစီအစဉ်ကိုတက်ရောက်ကြတဲ့NUCC မှာတာဝန်ရှိသူများ NUG ဝန်ကြီးများဒုဝန်ကြီးများနောက်ပြီးတော့ကျမတို့ဒီ CRPH မှာတာဝန်ရှိသူများနောက်ပြီးစိတ်ဝင်စားပေါ့နော်တက်ရောက်ကြတဲ့သူများအားလုံးအထူးပဲကျေးဇူးတင်ပါတယ်လို့ကျမဒီအနှစ်ချုပ်မူဝါဒအနှစ်ချုပ်လေးပေါ်ပေါက်ရခြင်းအကြောင်းလေးကိုလည်းအနည်းငယ်ရှင်းပြလိုပါတယ်ကျမတို့ဝင်ကြီးဌာနမှာဌာနကြီး9ခုရှိပါတယ်အမျိုးသမီးနဲ့ဂျန်ဒါဆိုင်ရာဌာနကွယ်လူငယ်ရေးရာဌာနကလေးသူငယ်ရေးရာဌာန
နောက်ပြီးတော့ဒီresearch and development ပေါ့နော်ဒီသုတေသနနဲ့ဖွံ့ဖြိုးရေးဆိုင်ရာဌာနနဲ့နောက်ပြီးတော့အုပ်ချုပ်ရေးနဲ့ဗဏ္ဍာရေးဆိုင်ရာဌာနဆိုပြီးတော့ရှိပါတယ်ဆိုတော့ကျမတို့အခုဒီကျမတို့ရဲ့ဝင်ကြီးဌာနရဲ့ target တွေအားလုံးကိုခြုံငုံဖို့အတွက်လည်းအဲ့လိုမျိုးဌာနခွဲတွေထားပြီးတော့ဆောင်ရွက်တာဖြစ်ပါတယ်အဲ့ဒါကြောင့်မလို့ကျမတို့ဒီအမျိုးသမီးနဲ့ gender ရေးရာဌာနအောက်မှာဆိုလို့ရှိရင်အမျိုးသမီးအပြင်ကိုနော်လိင်ပိုင်းဆိုင်ရာစိတ်ကွဲပြားတဲ့လူတွေအားလုံးလည်းပါဝင်အောင်ဆိုပြီးတော့ကျမတို့ကအမြဲတမ်းစဉ်းစားပြီးတော့ဒီ program ပိုင်းတွေနော်ဒီဆောင်ရွက်မှုအပိုင်းတွေမှာထည့်သွင်းစဉ်းစားလေးရှိပါတယ်ကျမတို့ပြီးခဲ့တဲ့နှစ်ကတည်းကပေါ့နော်ကျမတို့ဒီအစိုးရတရက်အနေနဲ့မူဝါဒဒီကိုထုတ်ပြန်တဲ့အခါမှာအမျိုးသမီးအတွက်เนาะကျမတို့ထုတ်ပြန်ခဲ့တယ်เนาะလူငယ်အတွက်ထုတ်ပြန်ခဲ့တယ်နောက်အခုကလေးသူငယ်အတွက်ဆိုလဲ3ရက်နေ့မှာထုတ်ပြန်မယ်ပေါ့เนาะဆိုတော့ကျမတို့ LGBTIQ ကိုလည်းကျမတို့ခြံထားလို့မရဘူးเนาะကျမတို့ဒီတော်လန်ရေးမှာလည်းအရေးကြီးတယ်လို့ဒီအခုတိဆောက်ရေးလုပ်ငန်းတွေမှာလည်းအရေးကြီးတဲ့အတွက်ကြောင့်ဒါเนาะကျမတို့မူဝါဒတခုရှိတဲ့နယ်ဆိုပြီးတော့ကျမတို့ဒါကိုစဉ်းစားပါတယ်အဲ့လိုမျိုးကျမတို့ရဲ့ဝင်ကြီးဌာနရဲ့နော်ဒီလမ်းညွှန်မှုနဲ့ပေါ့နော်လမ်းညွှန်မှုနဲ့ကျမတို့ရဲ့ဒီမိဖက်အဖွဲ့အစည်းတွေဖြစ်တဲ့မြန် corridor နော် Kivu International နော် Color Rainbows တို့ကနေလည်းနော်သူတို့လည်းကျွမ်းကျင်တဲ့လူတွေကနေပြီးတော့ပူးပေါင်းဆောင်ရွက်တဲ့အခါမှာဒီနေ့နော်တွေ့ရတဲ့မူဝါဒဆိုင်ရာအနှစ်ချုပ်လေးဖြစ်ပေါ်ရခြင်းဖြစ်ပါတယ်လို့အဲ့တော့နော်ဒီကျမတို့ရဲ့ဒီအနှစ်ချုပ်ကိုတင်ပြတဲ့အခါမှာလည်းပဲအဓိကကတော့ကျမတို့ဒီနောက်ဟို presentation မှာလည်းပါပါလိမ့်မယ်နော်ဒီဆိုဝါစွာဒီဆက်ဆံခြင်းခံရတဲ့ LGBTIQ ကိစ္စတွေအပြင်ကိုကျမတို့ဗာလဲဆိုတော့ဒါကျမတို့က victim တွေ survivor တွေဒါမကပေါ့နော်ကျမတို့ဒါခေါင်းဆောင်တွေဖြစ်တယ်ဒီနိုင်ငံတော်ကြီးတည်ဆောက်တဲ့အခါမှာLGBTIQ တွေမပါဘဲနဲ့မဖြစ်ဘူးเนาะကျမတို့ဒီတော်လိုင်းရေးမှာစွမ်းစွမ်းတမန်ဆောင်ရွက်ခဲ့တယ်လို့ခုနကတော့ငါအဖွင့်မှာဆိုရင်ပုံနေနဲ့เนาะဒီတချင်းတွေကြားတဲ့အခါမှာကျမစိတ်ထဲမှာတော်တော်လေးဟိုလိုက်လဲဟိုဂုံယူမိပါတယ်เนาะဒါကျမတို့เนาะဒီတက်ဦးမှာပေါ့เนาะရွချွန်ပါဝင်ခဲ့ပြီးတော့အခုတက်ထိလည်းပဲစစ်ကောင်စီရဲ့เนาะစာပေါ့เนาะဒီtarget လုပ်ခြင်းပေါ့နော်ဒီပြစ်မှတ်ထားခြင်းကိုခံရတဲ့เนาะကျမတို့ရဲ့ညီကိုမောင်နှမတွေကဒါเนาะဒီထိုက်တန်တယ်ခေါင်းဆောင်မှုနဲ့လည်းထိုက်တန်တယ်ဒီကျမတို့ဒီနိုင်ငံတော်ဥဆောင်မှုအပိုင်းတွေမူဝါဒချမှတ်မှုအပိုင်းတွေမှာပါဝင်ရမယ်ဆိုတော့เนาะဒီရွယ်ချက်လေးနဲ့เนาะကျမတို့ဒီမူဝါဒဆိုင်ရာအနှစ်ချုပ်ကိုကျမတို့ဒီထုတ်ပြန်ခြင်းဖြစ်ပါတယ်လို့ဒီအခုဆိုလို့ရှိရင်ကျမတို့စီးရင်ကြားတွေအရာဒီကျမတို့ရဲ့ဝင်ကြီးဌာနကိုရောက်ရှိတဲ့ဒီလိမ်ပိုင်းဆိုင်ရာအကြမ်းဖက်မှု case တွေရှိပါတယ်အဲ့မှာကျမတို့ရဲ့ဒီသုတေသနဌာနကနေမှတ်တမ်းတင်ထားတာrape case တွေ100ကျော်တယ်အဲ့ထဲမှာဆိုလို့ရှိရင် LGBT က18 case ရှိပါတယ်เนาะနောက်ပြီးတော့ဒီဖန်ဆီးတဲ့အထဲမှာလည်းတော်တော်လေးများပါတယ်ကျမတို့စီရောက်တာတော့15မှုပေါ့နော်ဆိုတော့ unknown ဆိုတာလည်းအဲ့လိုမျိုးစီးရင်နေလည်းဖြစ်နေပါတယ်ဗာလဲဆိုတော့အဲ့ဒါဟိုရင်းပေါ့ဒီဟိုကျမတို့စီကိုရောက်ရှိတဲ့သတင်းတွေကမပြည့်စုံတာเนาะဒီနှောက်နေတာအဲ့ဒါမျိုးရှိတယ်ဒီထက်မကလည်းဒီကိန်းဂဏန်းတွေကမြင့်တက်နေမယ်ဆိုတာလည်းကျမတို့သိရပါတယ်เนาะအဲ့ဒါကြောင့်မလို့ကျမတို့ဒီမြန်မာနိုင်ငံရဲ့เนาะလွတ်လပ်ရေးသမိုင်းမှာเนาะဒီလိုမျိုးဒီရှေ့တန်းနေရွချွန်ပါဝင်ခဲ့တဲ့ကျမတို့ရဲ့ဒီ LGBTIQ community ကိုဂုဏ်ပြုခြင်းအားဖြင့်ကျမတို့ဒီနေ့เนาะမူဝါဒဆိုင်ရာအနှစ်ချုပ်ကိုတင်ပြရခြင်းဖြစ်ပါတယ်အဲဒါကြောင့်မလို့အားလုံးပဲတေချာလေးပါဝင်ပြီးတော့ဆွေးနွေးပေးကြပါเนาะဝိုင်းဝန်းပြီးတော့လည်းအကြံလေးပေးကြပါလို့ပြောရင်းနဲ့နေ့ကုန်ချုပ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါခင်ဗျာအခုလိုမျိုးဆွေးနွေးတင်ပြပေးသွားတယ်ပြည်အောင်စုဝင်ကြီးတရမူနော်ဆူဆန်းနာလာလာဆိုအားကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာဟုတ်ကဲ့အဲ့တော့ကျွန်တော်တို့အစီအစဉ်2ရာအမျိုးသားညီညွတ်ရေးအစိုးရ
လူအခွင့်အရေးဆိုင်ရာဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးအောင်မျိုးမင်းအားအဖွဲ့မှစကားပြောကြားပေးဖို့ဖိတ်ခေါ်ပါရစေခင်ဗျာဟုတ်ကဲ့လေးစားအပ်ပါတော့အခမ်းအနားသို့တက်ရောက်လာတဲ့ NUG အစိုးရဝန်ကြီးများ CRPH လွှတ်တော်ကိုယ်စားလှယ်များတခြား NUCC မှတာဝန်ရှိပုဂ္ဂိုလ်များနဲ့စိတ်ဝင်စားသောတက်ရောက်နားထောင်ကြသောသူများအားလုံးကိုကြိုဆိုပါတယ်အခုလိုမျိုး LGBTQ မူဝါဒဆိုင်ရာတင်ပြချက်မှာဖိတ်ကြားပြီးတော့ပြောကြားခွင့်ရတယ်လို့လည်းဝမ်းသာပါတယ်။ဒီနေ့မှလည်းကြည်နူးရပါတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့မြန်မာနိုင်ငံအတွင်းမှာဟိုကိုလိုနီခနစ်စစ်တေကကြံရှိခဲ့တဲ့จิติရှာပုံမှန်389ကအများကြီးကျွန်တော်တို့အမြင့်တွယ်ခဲ့ပါတယ်။လိန်တူချင်းစုံမဲ့မှုလိန်တူချင်းချစ်ခင်မှုကိုရာဇဝတ်မှုဖြစ်သတ်မှတ်ထားခဲ့တဲ့ဥပဒေတွေရဲ့လိင်တူချင်းချစ်တဲ့သူတွေ LGBT ဆိုလို့ရှိရင်အထင်သေးစရာယုံမုန်းစရာလောင်ပြောင်စရာဆိုပြီးတော့သတ်မှတ်ထားတဲ့လူမှုပတ်ဝန်းကျင်အတွင်းကအထင်မြင်လွဲမှားမှုတွေဒါတွေပေါင်းစုံပြီးတော့မြန်မာနိုင်ငံမှာရှိတဲ့ LGBT များပေါ်မှာအထင်သေးခြင်းဖယ်ရှားခြင်းမုန်းတီးခြင်းအကြမ်းဖက်ခြင်းတွေကနှစ်ပေါင်းများစွာရှိလာခဲ့ပါတယ်။ဒါပေမဲ့လူတွေကလူသားတွေဖြစ်တဲ့ LGBT တွေကဒီမိုကရေစီရေးလူ့ခွင့်နဲ့တိုက်ပွဲဝင်တဲ့အခါမှာဘယ်တော့မှနောက်ကျမကြံခဲ့ပါဘူး88ထဲကအလှဖန်တီးရှင်များတမကဆိုပြီးတော့လမ်းပေါ်မှာထွက်ပြီးတော့ဆန္ဒပြခဲ့ကြတယ်88စစ်အာဏာသိမ်းပြီးနေဆက်ကိုတိမ်းရှောင်ပြီးတောထဲမှာတိုက်ပွဲဝင်လက်နက်ကင်တိုက်ပွဲဝင်ကြတဲ့သူတွေမှလည်း LGBT များပါတယ်လို့နိုင်ငံရေးရတက်ကြွလှုပ်ရှားတဲ့သူတွေထဲမှာလည်း LGBT များပါဝင်ခဲ့ပါကျွန်တော်တို့ခေတ်ကာလတခြားကြောင်းလဲလာတဲ့ရေလှိုင်းနဲ့အတူတန်းတူညီမျှရေးအတွက်တိုက်ပွဲဝင်လာတဲ့နောက်ပိုင်းမှာ LGBT ရဲ့လှုပ်ရှားမှုဟာတဦးတယောက်ဥဆောင်တာမကဘဲနဲ့အားလုံးလက်တွဲလှုပ်ဆောင်တဲ့လှုပ်ရှားမှုအထိကိုပေါ်ဆောင်နိုင်ခဲ့ပါကာလာရိန်းဘိုးလိုအဖွဲ့အစည်းတွေ Kings and Queen လိုအဖွဲ့အစည်းတွေ LGBT network ဆိုတဲ့အဖွဲ့အစည်းတွေအားလုံးပူးပေါင်းပြီးတော့လူသားတွေကလူသားအဖြစ်အသိမှတ်ပြုခံရရေးနိုင်ငံရေးမှာပါဝင်ခွင့်နဲ့လူခွေတက်ကြွသောလှုပ်ရှားမှုတွေကိုတောင်းဆိုရင်းနဲ့ LGBT ပေါ်မှာနားလည်မှုတွေစာနာမှုတွေလက်ခံမှုတွေတိုးတက်လာတာအားလုံးသိနိုင်ပါဒါပေမဲ့တိုးတက်လာတဲ့လက်ခံမှုတွေတိုးတက်လာတဲ့ပါဝင်မှုတွေကအာဏာသိမ်းမှုစ조사ခဲ့တဲ့2021ခုနှစ်ဖေဖော်ဝါရီလမှာကျွန်တော်တို့အားလုံးချိန်ဝခံရပါဒါပေမဲ့ຫນွေဦးကာလတစ်လျှောက် LGBT များကပုံစံမျိုးမျိုးနဲ့အသွင်မျိုးမျိုးနဲ့တိုက်ပွဲဝင်ကြတယ်တေဆုံးတဲ့သူတွေရှိတယ်လို့ထောင်ထဲမှာနှိပ်စက်ခံတဲ့သူတွေကျွန်တော်တို့ရှိခဲ့တာအားလုံးသိပါမယ်ဒါတွေကဘာကြောင့်လဲဆိုတော့ကျွန်တော်တို့ LGBT များကလူတွေကလူသားတွေဖြစ်တယ်လူသားနဲ့တန်းတူလူခွင့်ရေးလွတ်လပ်မှုတန်းတူညီမျှမှုကိုလိုလားတယ်ဖိနှိပ်မှုကိုစန့်ကျင်လိုတဲ့စိတ်ထားတွေရှိတယ်ဆိုတာအထင်ရှားဖြစ်ပါတယ်အဲ့တော့ဒီကာလအတွင်းမှာ LGBTQ မူဝါဒနဲ့ပတ်သက်ပြီးတော့မွာကာအမျိုးသမီးလူငယ်နဲ့ကလေးဆိုင်ရာဝန်ကြီးဌာနကဒါတွေကိုရေးဆွဲလာခြင်းကတကယ်ကောင်းမွန်တဲ့လုပ်ငန်းစဉ်တစ်ခုဖြစ်ပါမယ်အတိတ်ကခွဲခြားခံရမှုတွေကိုကာကွယ်တားဆီးနိုင်မှုအတိတ်ကအထင်သေးမှုမုန်းတီးမှုတွေကိုပြောင်းလဲနိုင်မှုဒီမူဝါဒတွေကအကောင့်ထဲပေါ်နိုင်မယ်လို့ယူဆပါမူဝါဒဆိုတာကျွန်တော်တို့လူတွေရဲ့စိတ်ကိုပြောင်းနိုင်မှုအတွက်လုပ်ငန်းစဉ်တွေလည်းပါသလိုဒီဟာတွေကိုကာကွယ်ဖို့အတွက်ဥပဒေပိုင်းဆိုင်ရာပြုပြင်ပြောင်းလဲမှုတွေဘယ်လိုလုပ်ဆောင်လဲဆိုတဲ့အကြောင်းအရာတွေလည်းပါမှာသိကြပါတယ်ဒါကြောင့်မလို့ဒီမူဝါဒတွေပေါ်လာတဲ့အရာကိုကြိုးဆိုသလိုဒီမူဝါဒတွေကိုကျင့်ကြံမှုအကောင့်ထဲပေါ်ဖို့လုပ်ငန်းစဉ်တွေလည်းအများကြီးလိုအပ်ပါလိမ့်မူဝါဒတွေကိုကျွန်တော်လှုပ်ဆောင်တဲ့အခါမှာမဖြစ်မနေလှုပ်ဆောင်အောင်မှာတော့လိင်တူချင်းချစ်မှုကိုရာဇဝတ်မှုဖြစ်သတ်မှတ်ထားတဲ့ပုံမှန်389လုံးဝဖျက်သိမ်းမှုလိုအပ်ပါတယ်ဒါအပြင်အခုချိန်မှာလူခွေတိုက်ပွဲဝင်ရင်းနဲ့လူခွေချိုးဖောက်ခံရတဲ့ LGBT များရဲ့အဖြစ်အပျက်တွေကြုံတွေ့ရတဲ့အခက်အခဲတွေ
ရက်ဆက်ရုံမှမှုတွေကိုခံစားရတဲ့ဟာတွေကိုတိတိကျကျမှတ်တမ်းတင်ပြီးတော့ပြည်သူတွေသိရှိလာအောင် LGBT များရဲ့စွမ်းမကားကိုမြင့်တင်ပေးဖို့လိုအပ်ပါတယ် LGBT များကလူတွေကလူသားတွေဖြစ်တဲ့အတွက်လူသားနဲ့တန်းတူအခွင့်အရေးရရှိဖို့လိုအပ်ပါတယ် LGBT အခွင့်အရေးဆိုတာတမှုထူးတဲ့အထူးခွင့်အရေးမဟုတ်ပါဘူးတာမန်လူတွေတန်းတူခံစားခွင့်ကိုတောင်းဆိုတာဖြစ်ပါတယ်ဒါပေမဲ့ LGBT များဖြစ်တဲ့အတွက်ပုံမိုးဆိုးရတဲ့ခွဲခြားမှုတွေခံရတဲ့အတွက်အထူးကာကွယ်ပေးမှုတော့မဖြစ်မနေဖန်တီးရမှာပါဒါကြောင့်မလို့အခုကျွန်တော်တို့ဆွေးနွေးကြမယ့်တင်ပြတဲ့မူဝါဒထဲမှာဓာတ်တူညီမျှမှုကိုဦးစားပေးသလို LGBT များကိုအထူးကာကွယ်ပေးတဲ့ဥပဒေပေါ်ပေါက်လာဖို့ခွဲခြားတဲ့ဥပဒေတွေပပျောက်အောင်လှုပ်ဆောင်ပေးဖို့ LGBT များကမိမိရဲ့အရေးအသွေးထုတ်ဖော်နိုင်တဲ့အခွင့်အလမ်းအခြေအနေတွေကိုဖန်တီးလှုပ်ဆောင်သွားမှုအတွက်ဆက်လက်လှုပ်ဆောင်သွားဖို့တိုက်တွန်းလိုပါတယ်ကျွန်တော်တို့ဝန်ကြီးဌာနအနေနဲ့ဖြစ်ရောဝန်ကြီးတယောက်အနေနဲ့ရော LGBT ရေးကိုနှစ်ပေါင်းများစွာလှုပ်ဆောင်နေတဲ့သူအတွက်တယောက်အနေနဲ့လည်းကောဒီမူဝါဒတွေကိုအကောင့်ထဲပေါ်တဲ့ခါမှာဆက်လက်ပြီးလက်တွဲလှုပ်ဆောင်သွားမယ်ဆိုတဲ့အကြောင်းပြောကြားရင်းနဲ့ပဲညီကုန်းချုပ်ပါတယ်အားလုံးကိုကျေးဇူးတင်ဟုတ်ကဲ့ပါခင်ဗျာအခုလိုဆွေးနွေးတင်ပြပေးသွားတယ်ပြည်အောင်စုဝန်ကြီးဦးအောင်မျိုးမင်းကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာအဲ့တော့ကျွန်တော်တို့အဖွင့်မှာစကားနှုတ်ခွန်းဆက်သားမှုမှာပေါ့နော်ပြည်အောင်စုလို့တော့ကိုစားပြုကော်မတီဝင်များကိုနှုတ်ခွန်းဆက်သားရင်ကြံရှိခဲ့ပါ၍အနုညွတ်တောင်းပန်အပ်ပါတယ်ခင်ဗျာဟုတ်ပြည်အောင်စုလို့တော့ကိုစားပြုကော်မတီဝင်များကိုနှုတ်ခွန်းဆက်သားလိုက်ပါတယ်ဟုတ်ကဲ့ပါကျွန်တော်တို့အစီအစဉ်ဒီဆက်လက်သွားပြပါမယ်ဟုတ်အစီအစဉ်နံပါတ်3 LGBTI2 မူဝါဒအနှစ်ချုပ်အားတင်ပြဆွေးနွေးရန်အတွက်မူဝါဒအနှစ်ချုပ်အားပြုစုရေးသားသည့် policy analyst နဲ့အဖွဲ့မှတာဝန်ရှိသူများကဆွေးနွေးတင်ပြပေးသွားမှာဖြစ်ပါတယ်တာဝန်ရှိသူများကိုဖိတ်ခေါ်ပြရစေခင်ဗျာဟုတ် First of all, I will pass over to one visiting colleague just to make the opening remarks. Okay, my apologies. I think there are some technical difficulties on my colleague's end, so I will begin the presentation. So the overview of our policy brief will begin with some brief background, then some context of LGBTI rights in Myanmar, context of the revolutionary protests, moving on to the main content of the policy brief, followed by recommendations and next steps. So, the National Unity Government Ministry of Women, Youth and Children's Affairs acknowledges the role of LGBTQI+ people, hereafter referred to as LGBTI, activists in the democracy movement, and has commissioned this policy brief to highlight their participation in the Spring Revolution. The ministry believes that inclusion is the cornerstone of democracy and democratic strength and legitimacy, and recognizes the crucial role that LGBTI people have to play in building Myanmar's federal democratic future. So now I will present further on the context of LGBTI in Myanmar, and then further on the content of the policy brief.
So historically, LGBTI people have been very much marginalized in Myanmar, and we heard some context already from Sia Angmyomin. This marginalization is in part due to the colonial law systems put in place by the British invaders. As we heard from Sia, the Section 377 of the Penal Code, inherited from the British colonizers, has been maintained by the military junta ever since independence. Section 377, alongside sections 268 and 320 of the Penal Code, as well as section 30 and 35 of the Rangoon Police Act, also known as the Shadow Laws, have provided security forces with ready-made justification for arresting and mistreating those perceived to be LGBTI. Before the coup, grassroots attitude change and acceptance towards LGBTI people was gathering momentum in Myanmar. Civil society organizations have been working tirelessly to raise the visibility and raise the voices of these communities for the past few decades. During the years of the NLD government, repeal of Section 377 appeared to be on the legal reform agenda for the first time, and there was hope that this would serve as a path to greater acceptance of LGBTI people in Myanmar overall. However, deeply embedded attitudes and discrimination towards LGBTI people has persisted, and their visibility has also facilitated direct targeting by authorities. The vicious crackdown that followed February 2021 saw countless citizens suffer grave human rights violations. While human rights abuses against protesters and civil society following the coup are well documented, LGBTI specific data is in much shorter supply than for the population as a whole. After February 1st, 2021, LGBTI groups joined the widespread pro-democracy protests in full force, commanding unprecedented national and international attention. Rainbow and trans pride flags joined pro-democracy flags and protest signs in Yangon, Mandalay, Monua, and in towns and cities all across Myanmar. Visibility in the protests allowed the public to acknowledge and feel unity with LGBTI people as community members and fellow protesters. And their bravery in joining the protests was well marked by Myanmar public, international and national media outlets. Now I will move on to the main content of the policy brief, which shows this new evidence of abuse against LGBTI people post-coup. The brief draws on 17 newly documented cases of abuse and possible torture of LGBTI people by security forces in Myanmar, including both by police officers and soldiers. The reports mainly reflect the experiences of gay men and transgender women as they have come into contact with the security forces. These cases have been confirmed through interviews with survivors. Cases involving trans men and bisexual women have also been documented and are included in full in the brief. So, through analysis of these case studies, we would like to convey 4 main findings. Firstly, LGBTI community members are particularly at risk of abuse, given pre-existing discriminatory attitudes. Within the LGBTI community, there are heightened risks, particularly for transgendered people.
LGBTQI plus people constantly face abuse and discrimination from their families and also within their communities. And transgender people in particular are often subject to humiliation, harassment, and violence by police. On the street and in detention, LGBTI people are particularly at risk, and their experiences highlight the attitude of security forces towards vulnerable minorities who are more likely to be isolated from their families and communities, and so outside of community mechanisms of protection. Transgender people in particular experience the highest levels of marginalization and are unable to conceal their identities as effectively as cisgendered LGBTI people. Secondly, the data collection found that a combination of activism and LGBTI identities have created a specific risk of detention and abuse. Incidents reviewed almost all escalated from arbitrary arrests, generally the result of raids on private homes, participation in protests, raids on shops and salons, often without official warrants or justification. Typically, LGBTI survivors reported being accused of participating in the protests or of association with the NUG, CDM, or PDF. While there is some evidence that security personnel targeting organized LGBTI groups specifically, however, for the most part, LGBTI identities were tangential or incidental to their initial arrests and subsequently became a factor in the disproportionate violence suffered after arrest. Very often, the survivors interviewed reported being singled out for particular or additional mistreatment compared to the other prisoners on the basis of their perceived identities. Thirdly, LGBTI communities face extreme sexualized violence linked to their identity at the hands of police and soldiers. While we know that the majority of prisoners in Myanmar endure unhygienic conditions, lack of access to medical care, and abuse, LGBTI people are targeted for violence designed to humiliate and damage them. Most frequently, this abuse is sexual in nature, ranging from mocking, touching, invasive body searches, right the way up to assault, rape, and sexual torture. These findings are in line with a report from Amnesty International last year, which found that LGBTI detainees in Myanmar report higher rates of sexual, physical, and psychological violence in detention than the general prison population. Finally, the interviews revealed the lasting impacts of this treatment. The incidents have had life-changing consequences for the survivors. Injuries sustained during torture have affected survivors' ability to move, see, hear, and remember. They have also resulted in lasting disabilities, such as challenges with urination and personal hygiene. Further, every individual interview shows signs of severe post-traumatic stress disorder, or PTSD, anxiety, depression, and indeed suicidal thoughts. Susu, a transgender woman from Yangon, took part in the peaceful protests following the coup with her friends from the LGBT community. As she explains here, she participated in the protests with her community, not only because she felt it was the right thing to do, but because she knows how dangerous life under the junta for the LGBT people was previously.
However, once she was arrested, the junta forces abused and tortured her in a way that was specifically targeted to her LGBT identity. The verbal abuse she received reiterated the embedded cultural attitudes to LGBTI people in Myanmar. In Yangon, Zor, a gay man, joined the protest in May 2021 and was arrested alongside fellow protesters. When he refused to disclose information about his friends and fellow protesters, military officers pushed lit cigarettes into his ears and kicked him repeatedly in the face and ribs, causing permanent damage. Upon discovering that Zor was gay, they threatened him with a gun in his mouth and stripped him naked. Later, he was repeatedly gang raped by soldiers and other prisoners and suffered permanent physical damage as a result. Zor took part in the protest in Insane prison in May 2021 and stayed in Insane for a further 6 months. Due to the injuries he sustained, his mental and physical health is permanently damaged. Zor suffers permanent hearing loss, a broken nose, severe burns, internal bleeding, and a damaged rib cage as a result of torture, as well as lasting mental damage. Susu and Zor's experiences are clearly horrific, but they are not atypical. Along the 17 case studies, similar stories of abuse and torture are told. This graph shows a summary of the abuses faced by those in each of those case studies. As you can see, serious and extreme sexual violence and beatings were common to almost all of the case studies. As it was in the case for both Susu and Zor, although their initial arrest and detention was linked to their activism, the particular abuse that they faced was explicitly linked to their LGBTI identity. Thus, the link between extreme sexualized violence and the LGBTI identity in detention is conveyed through the data and this policy brief. Zor, Susu, and the majority of the other interviews for this policy brief spoke of their support for the democracy movement and of their participation in the protests alongside their community members and their belief in the democratic revolution. So moving on now to the recommendations of the policy brief. LGBTI communities in Myanmar are in urgent need of support in the form of enhanced protection programming, integrated national and international frameworks through which information and data can be passed, and targeted funding. International actors are once again urged to recognize and support the National Unity Government as it continues to develop its LGBTI human rights policy framework. Our recommendations are simple. Out with the old laws, in with the new. The immediate steps that can be taken are as follows. The NUG must take decisive steps to include diverse LGBTI people, both in leadership positions and at the community level. This includes enshrining inclusive, actionable legislation that acknowledges LGBTI people as equal participants in Myanmar's democratic future, and taking steps to challenge embedded cultural attitudes that discriminate against LGBTI people. In the longer term,
Section 377 must be repealed, along with all the other legislation that has historically been used to abuse LGBTI people. These are colonial laws, and it's time to get rid of the old ways of doing things and make way for the new. Furthermore, international treaties should be signed, including the Convention Against Torture, the International Covenant on Economic, Social, and Cultural Rights, and the International Covenant on Civic and Political Rights. In terms of what the international community can do, the recommendations are as follows. International actors are urged to pay attention to the failure of the 2021 coup and aligned with the International Parliamentary Inquiry to fully acknowledge the NUG as what it is, the legitimate government of Myanmar, and support it accordingly with funding, capacity building initiatives, and diplomatic recognition. Secondly, equal rights protection for LGBTI individuals should be explicitly considered by all protection actors prior to and during intervention, and identify appropriate local organizations to which LGBT people can be referred for additional support where appropriate. It should be noted that individuals assigned male at birth and perceived to be presenting a trans identity are the most at-risk group and most in need of protection interventions. Thirdly, a coalition of networks focused on supporting and partnering with LGBTI grassroots organizations, both within Myanmar and in its border areas, is strongly needed. At the 51st session of the UN Human Rights Council, the UN Special Rapporteur for Myanmar called for a coalition or network to be convened to focus international efforts on coordinated action to support Myanmar. This coalition must emphasize LGBTI inclusion and mainstreaming as a matter of priority. Further, what can civil society do? Informational briefings should be evolved to be LGBTI sensitive and to include specific reference to LGBTI data and cases. Several actors already provide regular briefings on Myanmar at present, including OCHA, UNHCR, USAID, and AAPP. Redoubling efforts to mainstream the collection and reporting of LGBTI-specific data on these platforms will facilitate enhanced monitoring of violence directed at LGBTI people, and crucially, allow national and international monitoring for evidence of systematic anti-LGBTI campaigns by military authorities. Evidence collection and coordination should be a key priority. There is a dearth of LGBTI-specific data across themes and geographies in Myanmar. Actors involved in the collection of this data are encouraged to systematize the process. Age and location data should be collected, and case records should note where individuals have been specifically targeted due to their identities and where these identities were a contributing factor in the severity of the abuse inflicted. The final takeaways of the policy brief are as follows. Just to let you know that my technical issues have been resolved. If you would like me to pick this up. I would love it, go for it. Great. Apologies for the earlier technical issues. I wasn't able to cover the sections of the presentation that I was meant to, so thank you for picking it up for me. And thank you for that presentation, which was
insightful and harrowing in equal measure. I'm just going to take a minute or two to give a bit of a recap of some of the key findings and the key takeaways from the presentation that we've just heard and that you will find in the brief that's been launched at today's event. So firstly, what we've clearly heard today is that Myanmar's LGBTI community have played a key role in the resistance and pro-democracy movement. They've really been at the forefront of the Spring Revolution. We've seen that in the first weeks of the protest in February 2021, hundreds, if not more, of the LGBT community marched side by side with fellow protesters openly. While brave, this has created some specific risks for the community, and we've heard some really horrendous detail about the impact of those risks being realised today. From this analysis and the study that we've conducted in the recent months, it's clear that there's a pattern happening of LGBT community members being arrested as a result of their activism, and then this leading to specific and serious abuse that's directly, sometimes explicitly linked to their LGBTI identity. And these abuses are already showing signs of having long-term serious impacts for those affected, understandably, due to the nature and the severity of the abuse they faced. Taking all of that into account, it's clear that the LGBTI community in Myanmar have suffered a lot. But the community is strong and it continues to be active in Myanmar in the resistance movement. And so there's a number of things that the NUG, international actors and CSOs can do to recognise the community, recognise their bravery and recognise their suffering, as well as support the community so that they can continue to play an active role in the pro-democracy movement and in the future transition to an inclusive democratic Myanmar. With that, I would like to say thank you for listening to our presentation today. And I would also like to say thank you to Minister Susanna for spearheading this initiative today and inviting us here today to present on the results of our collaboration with the ministry and with a group of very committed LGBTI activists in Myanmar. It's been a brilliant collaboration over the last few months that has resulted in this very important documentation of the LGBTI community's experiences since the coup. Thank you. Okay, ba. အဲ့တော့ကျွန်တော်တို့အခုဆွေးနွေးတင်ပြပေးသွားတဲ့ policy analyst နဲ့အဖွဲ့မှာတာဝန်ရှိသူများကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာအဲ့တော့ကျွန်တော်တို့ဆွေးနွေးအကြောင်းအရာတွေကိုနားထောင်နေတယ်ပေါ့နော်အမေးဖြေခဏအတွက်တည်လို့တဲ့အကြောင်းအရာတွေကို Zoom တင်ရဲ့ chat box မှာတိုက်ရိုက်မေးပေးလို့ရပါတယ်ကျွန်တော်တို့အစီအစဉ်လေးရာ LGBTI2 မူဝါဒအနှစ်ချုပ်အားပြုစုရေးသားသည့်လုပ်ငန်းစဉ်တွင်ပါဝင်သောအမေးဖြေခဏဆွေးနွေးခြင်းအစီအစဉ်ပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါကျွန်တော်တို့ဓာတ်ရိုက်ပေးပို့လာတဲ့မေကွန်နံပါတ်1ဖြစ်ပါတယ်ဟုတ်ကဲ့ခင်ဗျာကြားလားမသိဘူးခင်ဗျာဟုတ်ကြားတယ်ဟုတ်ကဲ့နိုင်ငံတကာကအစိုးရများအဖွဲ့အစည်းတွေကို MOWYCA MOHR ကလက်ရှိ report ပေါ်အခြေခံပြီးတော့ဗာများပြောချင်တာရှိမလဲဟုတ်ကဲ့ပါအဲ့တော့ကျွန်တော်တို့ဟုတ် sorry ပါနိုင်ငံတကာအဖွဲ့အစည်းဆိုတော့ဒီထဲမှာပြင်မဲ့လူကတော့နိုင်ငံဟိုဥစားပဲ
Kivu ကတော့ကျမတို့နိုင်ငံတကာဖွဲ့စည်းဆိုပေမဲ့သူတို့က research ပေါ့နော်research လုပ်ပြီးတော့ဒါကို presentation လုပ်ပေးရမေးခွန်းကဘယ်သူ့ကိုမေးချင်တာလဲမသိဘူး မေကွန်းကတော့ကျွန်တော်တို့ဝင်ကြီးနှစ်ဦးတည်းကတအူပေါ့နော်ဒီလိုတော့ကျွန်တော်ရှုတော့မေးထားပါတယ်နိုင်ငံတကာအစိုးရများအဖွဲ့အစည်းတွေကို MOWYCA MOHR ကလက်ရှိ report အပေါ်အခြေခံပြီးတော့ဘာများပြောချင်တာရှိမလဲဟုတ်ဟုတ်ကဲ့ဆရာမျိုးMOHR ရှိလားမသိဘူးเนาะကျမအရင်ပြောလိုက်ပါမယ်ကျမပြောပြီးတော့မပြည့်စုံလို့ရှိရင်တော့ဆရာမျိုးဆက်လက်ပြီးတော့ဖြည့်စည်းပေးပါပေါ့เนาะအခုကတော့တွေ့တဲ့အတိုင်းပဲပေါ့เนาะကျမတို့ research လုပ်တဲ့အခါမှာเนาะတော်တော်လေးစိုးဝါးဝါပေါ့เนาะစိုးဝါးဒီလိုမျိုးစစ်ကြောရေးတွေမှာခံစားရတယ်နောက်ပြီးတော့ LGBT မို့လို့ပို့ပြီးတော့နှစ်ဆပေါ့เนาะabuse လုပ်ခံရတယ်နော်ပြောပြီးတော့ပေါ့နော်အဲ့လိုမျိုးနောက်ပြီးတော့အဲ့ဒီ research ထဲမှာဆိုလို့ရှိရင်80% ကgun rate ပေါ့နော်အဲ့လိုမျိုးလိင်ပိုင်းဆိုင်ရာအကြမ်းဖက်ခံရတာရှိတယ်ဆိုတော့ဒါတွေကတကယ်ဖြစ်ပျက်နေတဲ့အရာတွေဖြစ်တယ်အဲ့ဒါကြောင့်မလို့နိုင်ငံတကာကဒီဟာတွေကိုသိအောင်အတွက်ကျမတို့ဒီ research ကလည်းမိမောင်းထိုးပြထားတာဖြစ်တယ်နော်ဘာလဲဆိုတော့လူခွင့်ရေးလူခွင့်ရေးကအင်မတန်မှစိတ်သုံးနေတယ်စိတ်သုံးနေတဲ့အတွက်ကြောင့်ဒီလိုကိစ္စတွေဖြစ်တဲ့အတွက်ကြောင့်ပေါ့နော်ဒါတွေကိုရပ်တန့်ရမယ် LGBT ပေါ်မှာကျူးလွန်တဲ့ကိစ္စတွေရောပေါ့နော်ဒီမျိုးသမီးနဲ့ကလေးငယ်တွေပေါ်မှာကျူးလွန်တာတွေရောအကုန်လုံးရပ်တန့်ရမယ်ကျူးလွန်တဲ့လူတွေကလည်းပဲသူ့ရဲ့တရားမျှတမှုပေါ့နော်ခံစားရတဲ့လူတွေတရားမျှတမှုလိုချင်တဲ့အတွက်ကြောင့်ကျူးလွန်တဲ့လူတွေကိုကင်းလွတ်ခွင့်မပေးဘဲနဲ့ပေါ့နော်ကင်းလွတ်ခွင့်မပေးဘဲနဲ့စားပေါ့နော်ကျမတို့ဒီjustice ကိုတရားမျှတမှုကိုကျမတို့ဆောင်ကျင်းရမယ်နောက်ပြီးတော့အခုဆိုလို့ရှိရင်ကျမတို့16ရက်တာကာလဖြစ်တယ်ကျမတို့တနိုင်ငံလုံးပေါ့နော်တနိုင်ငံလုံးဒီ CSO တွေရောနော်နောက်ပြီးတော့ကျမတို့ရဲ့ဝင်ကြီးဌာနတွေ NUG ရဲ့ဝင်ကြီးဌာနတွေပြောရမယ်ဆိုရင်တော့အုပ်ချက်ပေါ့နော်နေရာအနှံ့မှာကျမတို့ဒီ campaign တွေလည်းလုပ်နေတယ်နော်ဆိုတော့အဲ့ဒီဟာတွေကနော်နိုင်ငံတကာအထိရောက်ဖို့ဖြစ်တယ်နောက်ပြီးတော့နိုင်ငံတကာမှာရှိရလဲကျမတို့ဒီ NUG ရုံးမှတဆင့်ပေါ့နော်ဒီ campaign တွေလုပ်တာတွေနောက်ပြီးတော့သူတို့ရဲ့အစိုးရတွေကိုစာပို့တာတွေအဲ့ဒါတွေရှိပါတယ်စာတွေပို့တဲ့အခါမှာလည်း LGBT ဒီ16ရက်တာကာလဖြစ်တဲ့အတွက်ကြောင့် LGBT issue တွေလည်းပါဝင်မှာဖြစ်ပါတယ်ပါဝင်ပါတယ်เนาะအဲ့ဒါကြောင့်မလို့သက်ဆိုင်ရာဒီအစိုးရအသီးသီးကနိုင်ငံတကာအဖွဲ့အစည်းတွေကဒီလူခွင့်ရေးချိုးဖောက်မှုခံရတာတွေကိုเนาะဒီမျက်နှာမလွှဲဘဲနဲ့အမြန်ဆုံးရပ်တန့်ဖို့အတွက်เนาะနောက်ပြီးတော့ဒီတရားမျှတမှုကိုဆောင်ကျင်းဖို့အတွက်နော်နိုင်ငံတကာဖိအားတွေနော်နောက်ပြီးတော့အခုပြည်သူလူထုကိုနော်အနိုင်အထက်ချင်းညှင်းဆဲနှိပ်စက်တာတွေကိုရပ်တန့်အောင်အတွက်နော်လက်နက်တွေရောင်းချတာနောက်ပြီးတော့လေရင်စီတွေရောင်းချတာလေရင်ပြန်တွေရောင်းချပေးတာကိုချက်ချင်းရပ်တန့်ပြစ်ဖို့လိုအပ်ပါတယ်လို့အဲ့ဒါကတော့ဒီနိုင်ငံတကာကိုကျမတို့ပေးချင်တဲ့သတင်းစကားပဲဖြစ်ပါတယ်နောက်ပြီးတော့ဒီဟာတွေကနိုင်ငံတကာစားပေါ့နော်ဒီ law တွေဥပဒေတွေကိုလည်းချိုးဖောက်တာဖြစ်တဲ့အတွက်ကြောင့်နိုင်ငံတကာ law နဲ့ဥပဒေနဲ့အညီအရေးလဲယူဖို့အတွက်ကျမတို့ကတော့တိုက်တွန်းပါတယ်လို့ဟုတ်ကဲ့ပါခင်ဗျာအခုလိုမျိုးကျွန်တော်တို့ဖြေကြားပေးသွားတယ်ပြည်ထောင်စုဝန်ကြီးတရမှုနော်စူဇန်နာလာလာစုကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျာအဲ့တော့မေကိုနံပါတ်2ပါမေကိုနံပါတ်2ကတော့ UN ရဲ့လက်ရှိမြန်မာနိုင်ငံမှာဖြစ်ပေါ်နေမှုများအပေါ်ကူညီဆောင်ရွက်ပေးမှုအနေအထားအပေါ်မှာ NUG မှာဗာများပြောဖို့ရှိမလဲဟုတ်
အဲ့ဒါလည်းကျွန်တော်တို့ဝင်ကြီးနှစ်ဦးကိုတူဖြည့်ပေးပါလို့မိထားပါရခင်ဗျ ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့UN ကတော့သူတို့ဟိုရင်းပေါ့နော်ဒီကြော်ညာဒီ statement တွေထုတ်တယ်เนาะနောက်ပြီးတော့ဒီပြင်းပြင်းထန်ထန်ဝေဖန်တာတွေပြုလုပ်တယ်ဖိအားတွေရှိတယ်ပေါ့နော်သို့တော်လည်းဒါတွေကเนาะဒီစစ်ကောင်စီရဲ့ဟိုရင်းကိုမရက်တက်ဘူးပေါ့နော်မရက်တက်ဒီကျူးလွန်မှုတွေကိုမရက်တက်နိုင်သေးဘူးအဲဒါကြောင့်ပြီးခဲ့တဲ့အပတ်ကပဲเนาะထွေထွေတွင်းမှုကနေပြီးတော့နိုင်ငံတကာရဲ့လှုပ်ဆောင်မှုကเนาะဒီမြန်မာပြည်သူတွေအပေါ်မှာလိုအပ်မှုရှိနေတယ်เนาะလစ်ဟာနေတယ်ပေါ့နော်သူသုံးသွားတဲ့စကားเนาะလစ်ဟာမှုဖြစ်တယ်ဆိုပြီးတော့เนาะဒီလိုမျိုးဟိုထောက်ပြတောင်းပန်သွားတာတွေ့ရတယ်ဆိုတော့ UN ကလည်းသိတယ်သူတို့အနေနဲ့เนาะလှုပ်ဆောင်မှုအားနေနေရဆိုအဲ့တော့သိလို့ရှင်တော့ဒါဟိုပြင်ဆင်ရမှာပေါ့နော်ဖြည့်ဆည်းရမှာပေါ့အဲ့တော့เนาะနိုင်ငံတကာအရေးယူမှုတွေเนาะနိုင်ငံတကာဖိအားတွေเนาะနောက်ပြီးတော့အခုပြည်သူတွေရဲ့အသံပေါ့မြန်မာပြည်သူတွေဘာလို့ခြင်းလဲမြန်မာပြည်သူတွေကတော့လုံးဝဒီစစ်တပ်ရဲ့နိုင်ငံရေးမှာပါဝင်ဆွတ်ဖက်မှုလုံးဝလက်မခံနိုင်ဘူးဆိုတော့ဒါရှင်းသိတယ်နှစ်နီးပါเนาะနှစ်နီးပါကိုလုံးဝဟိုဘယ်လိုပြောမလဲခံပြီးတော့လုံးဝခေါင်းငုံမခံမဲနဲ့အသက်တွေပေးပြီးတော့မှတော်လှန်နေတာဖြစ်တယ်เนาะအဲ့တော့နိုင်ငံတကာမှာလည်းပဲကျမဒီနေရာမှာဟိုထောက်ပြချင်တာက conflict မဟုတ်ပါဘူးเนาะပဋိပက္ခမဟုတ်ပါဘူးဒါတော်လှန်ရေးပါကျမတို့ရဲ့ပြည်သူတော်လှန်ရေးပါ conflict ဆိုတာကတော့နှစ်ဖက်မျှပြီးတော့တိုက်နေတာပေါ့အဲ့ဒါမဟုတ်ဘူးကျမတို့ကမတရားမှုကိုတွန်းလှန်နေတာဖြစ်တယ်အာဏာရှင်ကိုတွန်းလှန်နေတာဖြစ်တယ်နော်ဒါနိုင်ငံသစ်ပေါ်ထွန်းဖို့အတွက်စနစ်သစ်ပေါ်ထွန်းဖို့အတွက်နော်တွန်းလှန်နေတာဖြစ်တယ်လူတွေကိုမုန်းလို့နော်လူတွေကိုမကြိုက်လို့မဟုတ်ဘူးစနစ်ကိုမကြိုက်လို့ဖြစ်တယ်နော်အဲ့ဒါကိုလည်းနိုင်ငံတကာကသိရမယ်ပြီးတော့ကျမတို့နဲ့အတူရပ်တည်ပြီးတော့ကျမတို့နဲ့နော်ဒီလိုအပ်တဲ့ပေါ့နော်ဒီထောက်ကူပြုမှုတွေအကူအညီတွေနော်နောက်ပြီးတော့ဒီရက်ရမဲ့ဘက်မှာရဲဝံ့ရက်ပြီးတော့နော်ဆောင်ရွက်ဖို့အတွက်နော်ကျမတို့ကတော့ဒီနေရာမှာတောင်းဆိုလိုပါတယ်လို့ဟုတ်ကဲ့ပါအခုလိုဖြေကြားပေးသွားတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်ကျွန်တော်တို့မေကုနံပါတ်3မှာဒီမူဝါဒအနှစ်ချုပ်ကိုဘယ်လိုလုပ်ငန်းတွေမှာသုံးဖို့ရှိပါသလဲဉာဏ်စင်းကြံမှာတာဝန်ရှိသူတို့ကိုမေးထားပါတယ်ခင်ဗျာဟုတ်ကဲ့ပါညံ corridor ကတော့ဟိုဖြည့်ခြင်းတော့ဖြစ်ပေါ့နော်ဒါမဲ့ဒီ policy ဆိုတာတော့အစိုးရကနေပြီးတော့ဟိုဆက်လက်ဖော်ဆောင်ရမှာတော့ပုံများတယ်ပေါ့နော် recommendation မှာတော့ CSO တွေကိုပြောထားတာရှိတယ်နော်နောက်ပြီးတော့အစိုးရတရက်ဆောင်ရွက်ရမယ့်ကိစ္စတွေရှိတယ်နော်ပထမဆုံးဒီ recommendation ရဲ့ပထမဆုံးမှာဆိုလို့ရှိရင်ဒီ Federal Democracy ထူထောင်တဲ့အခါမှာနော်ဒီ LGBTIQ တွေရဲ့ role ကိုပေါ့နော်ဟို role ကိုမမေ့ဖို့ပေါ့နော်ဆက်လက်သယ်ဆောင်သွားဖို့ပေါ့နော်အခုကတော့တော်လှန်ရေးကာလဆိုတော့အားလုံးအများသူငါဝိုင်းပြီးတော့ပါဝင်ကြတယ်တက်ကြွပါဝင်ကြတယ် welcome လုပ်တယ်နော်သို့တော်လည်းတော်လှန်ရေးပြီးလို့ရှိရင်နော်နိုင်ငံတိဆောက်ရေးကြလို့ရှိရင်ဘေးဘက်ခံရတာမျိုးအဲ့ဒါမျိုးမဖြစ်အောင်ပေါ့နော်ဒီ paper ကတော့ထောက်ပြထားပါတယ်အဲ့ဒါမျိုးလဲဟိုကျမထင်တယ်လေဖြစ်ဘူးခဲ့တယ်ထင်ပါတယ်နော်ဆိုတော့ဒီဟိုဥပမာတွေလည်းရှိပါတယ်အဲ့ဒါကြောင့်မလို့အဲ့ဒါလေးကိုတော့ဒီ policy အနေနဲ့ကျမတို့ဒီဟိုအစိုးရကနေပြီးတော့ဆက်လက်တည်ဆောင်သွားဖို့ဖြစ်ပါတယ်လို့နောက်ပြီးတော့လည်းဒီဥပဒေတွေပြင်ဆင်ဖို့ပေါ့နော်ကျမတို့ဒီမမှန်ကန်တဲ့ဥပဒေတွေနော်ဒီလူခွင့်ရေးနဲ့ဆန့်ကျင်တဲ့ဥပဒေတွေကိုပြင်ဆင်တဲ့အခါမှာလည်းဒီနေ့ဆိုလို့ရှိရင်လည်း CRPH ကတက်ရောက်ပါတယ်
နော် CRPH ကဆရာကြီးဆရာမတွေလည်းသဘောမျှမယ်လို့ထင်ပါတယ်ကျမတို့ဒီမတရားတဲ့လူခွင့်ရင်းနဲ့မညီမျှတဲ့ဥပဒေတွေကိုပြင်ဆင်ပြောင်းလဲတဲ့အခါမှာတခါတည်းပေါ့နော်ဒီပုံမှန်3ခုခုတို့စသည်ဖြစ်ပေါ့နော်အဲ့ဒါတွေပါတခါတည်းစာပေါ့အရေးတယူနဲ့အရေးတကြီးပေါ့အဲ့ဒါပြင်ဆင်ဖို့လိုတယ်ဆိုတာကိုထောက်ပြသွားတာဖြစ်တဲ့အတွက်ကြောင့်ဒါတော့ဥပဒေကြောင်းအရာဆက်လက်ဆောင်ရွက်သွားရမယ်အရာတွေဖြစ်ပါတယ်လို့ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါအခုလိုဖြေချပေးရကျေးဇူးအများကြီးတင်ပါတယ်အဲ့တော့ကျွန်တော်တို့မေးခွန်းနံပါတ်4ဖြစ်ပါတယ်အခုတင်ပြချက်ကဝင်ကြီးဌာနရဲ့မူဝါဒအနှစ်ချုပ်မဟုတ်ပါဘူးတွေ့ရှိချက်အစီရင်ခံစာသားဖြစ်ပါတယ်ဝင်ကြီးဌာနအနေနဲ့ LGBTIQ နဲ့ပတ်သက်ပြီးချမှတ်ထားတဲ့မူဝါဒရှိပါသလားဝင်ကြီး2ဦးမှတဦးဖြေချပေးပါလို့ပြောထားပါတယ်ဝင်ကြီး2ဦးဟာခဏလေးနော်ဆရာဟုတ်ကဲ့လူခွင့်ရေးဝင်ကြီးကကျမထင်တယ်အစည်းအဝေးတစ်ခုနဲ့များတိုက်နေလို့လားမသိဘူးကျမဒီမှာတော့မပေါ်ဘူးဖြစ်နေပါတယ်ဟုတ်ပါတယ်ဒါစာပေါ့နော်ဒီ case ကိုstudy လုပ်ပြီးတော့ဒါမူဝါဒကိုအကြံပြုထားတာဖြစ်တယ်အဲ့အကြံပြုချက်တွေကိုလည်းကျမတို့က adopt လုပ်ပြီးတော့ကျမတို့ဆက်လက်သယ်ဆောင်သွားမှာဖြစ်တယ်ကျမတို့ရဲ့အစိုးရ policy ထဲမှာထည့်သွင်းစဉ်းစားမှာဖြစ်တယ်เนาะအဲ့ဒါကြောင့်မလို့ကျမတို့ကလည်းဒီအကြံပြုဒါတွေကိုမူဝါဒဆိုင်ရာအနှစ်ချုပ်တွေကိုကျမတို့ကလေ့လာမှတ်သားပြီးတော့ဒါတွေကိုသယ်ဆောင်သွားမှာဖြစ်ပါတယ်လို့အဲ့တော့ခုနကပြောသလိုပေါ့နော်ဒီလူအခွင့်အရေးနဲ့မကိုက်ညီတဲ့3ခုဖြတ်သိမ်းတာတို့เนาะနိုင်ငံတကာစာချုပ်စာတမ်းတွေကိုအသက်သွင်းတာเนาะဆက်လက်ပြီးတော့ဒီ CPPCR တွေကိုလက်မှတ်ထိုးတာတွေအဲ့ဒါတွေကဆက်လုပ်ရမယ့်အရာတွေဖြစ်ပါတယ်เนาะကျမတို့ကတော့ဒီ transition ကာလဖြစ်တဲ့အတွက်ကြောင့်ဒါတွေကเนาะဒီတခါတည်းလှုပ်လို့ရတဲ့အရာတွေကိုလှုပ်သွားမယ်လှုပ်လို့မရတဲ့ဥစ္စာကိုတော့ဒါဆက်လက်ပြီးတော့အစိုးရတွေကဆက်လက်ဖော်ဆောင်သွားဖို့အတွက်ကျမတို့ကနော် recommendation ပေးသွားမှာဖြစ်ပါတယ်လို့ဟုတ်ကဲ့ပါခင်ဗျာအခုလိုဖြေချပေးရတဲ့အတွက်ကျေးဇူးအထူးပဲတင်ရှိပါတယ်မေကွန်းနံပါတ်5ပါ MOWYCA MOHR တို့အနေနဲ့ WPS Human Rights တန်ဖိုးတွေနဲ့ပတ်သက်ပြီး NUG အတွင်းမှာပြင်ဆင်ဆောင်ရွက်နေတာများရှိပါသလားဟုတ်ကဲ့ဒါကတော့လူခွင့်ရေးဝင်ကြီးနဲ့တော့ပို့ပြီးတော့ဆိုင်လိုက်မယ်လို့တော့ထင်ပါတယ်ဒါမဲ့ကျမလည်းဒါ NUG ရဲ့ကိုစားကျမပြန်ပြီးတော့ဖြည့်ချင်တာကကျမတို့အစိုးရသည်တော်လှန်ရေးအစိုးရဖြစ်တယ်တော်လှန်ရေးတရက်ကနေပြီးတော့ပေါ်ပေါက်လာတဲ့အစိုးရဖြစ်တဲ့အတွက်ကြောင့်เนาะကျမတို့ကဒါစစ်အာဏာရှင်တခုတည်းကိုတော်လှန်တာမဟုတ်ပဲနဲ့เนาะဒီမတရားမှုတွေလူခွင့်ရေးချိုးဖောက်ခံရတာတွေခွဲခြားဆက်ဆံမှုတွေအမုန်းတရားတွေကိုပါတခါတည်းတော်လှန်သွားတဲ့အစိုးရဖြစ်တယ်เนาะအဲ့ဒါကြောင့်မလို့ကျမတို့ဒီအစိုးရဖွဲ့စည်းစဉ်ကတဲကပေါ့နော်ဒါကျမတို့ရဲ့ဝင်ကြီးဌာနအမျိုးသမီးလူငယ်နဲ့ကလေးသူငယ်ဝင်ကြီးဌာနဆိုတာအရင်တုန်းကခေတ်ဆက်မှာမရှိခဲ့ဘူးကျမကိုယ်တိုင်အမျိုးသမီးအခွင့်အရေးလှုပ်ရှားသူတူဖြစ်ခဲ့တယ်အစိုးရတွေပေါ့နော်ပြီးခဲ့တဲ့ဦးသိန်းစိန်အစိုးရကောနော်အဲ့လိုမျိုးပေါ့နော်တောင်းဆိုခဲ့ပါတယ်နော်ကျမတို့ဒီအမျိုးသမီးဝင်ကြီးဌာနတွေရှိဖို့လူငယ်ဝင်ကြီးဌာနရှိဖို့မရှိခဲ့ပါဘူးအခုကတော့ဒီ NUG မှာနော်စတင်ဖွဲ့စည်းနိုင်ခဲ့ပြီဖြစ်ပါတယ်အဲ့လိုပါပဲနော်ဒီလူအခွင့်အရေးဝင်ကြီးဌာနဆိုတာလေဒါပထမဆုံးဖွဲ့စည်းတဲ့ဝင်ကြီးဌာနဖြစ်ပါတယ်
အဲ့ဒါကြောင့်မလို့လူခွင့်ရေးကိုဘလောက်တန်ဖိုးထားကြောင်းပေါ့နော်နောက်ပြီးတော့ဘလောက်နော်အရေးထားကြောင်းဒီနေရာမှာပေါ်လွင်ပါတယ်နောက်အထူးသဖြင့်တော့ဒီလူခွင့်ရေးဝန်ကြီးဌာနကတော့ဒီဥစားပေါ့နော်ဒီလူခွင့်ရေးနဲ့ပတ်သက်တဲ့ policy တွေမူဝါဒတွေသူအများတန်းနော်ဒီ NUG မှာတင်ပြဆွေးနွေးပြီးတော့ဒါတွေကို adopt လုပ်ဖို့အတွက်ကျမတို့ဆွေးနွေးတာတွေရှိပါတယ်နောက်ပြီးတော့ဒီ citizenship law တို့နော်နောက်ပြီးတော့ဒီဒီ policy on Rohingya ပေါ့နော်အဲ့ဒါတွေလည်းအကုန်လုံးဒါလူခွင့်ရေးဝန်ကြီးဌာနပြီးတော့ initiate လုပ်တဲ့ policy မူဝါဒတွေဖြစ်ပါတယ်နောက်ပြီးတော့လည်းဒီလူခွင့်ရေးချိုးဖောက်ခံရတဲ့ကိစ္စတွေဆိုလို့ရှိရင်လည်းဒါဒီလူခွင့်ရေးဝန်ကြီးဌာနကအမြဲတမ်း statement တွေထုတ်ပြီးတော့statement ထုတ်ရုံနဲ့မကပေါ့နော်ဒီသက်ဆိုင်ရာဒီနိုင်ငံတကာအဖွဲ့အစည်းတွေရောက်ဖို့အတွက်နော်ဒါဆရာဆိုလို့ရှိရင်ဒါနိုင်ငံတကာအထိကိုသွားပြီးတော့ UN အထိကိုသွားပြီးတော့မှပြောဆိုဆွေးနွေးစည်းရုံးအဲ့ဒါတွေကိုလှုပ်ဆောင်ရရှိပါတယ်လို့နော်အဲ့ဒါကြောင့်မလို့ဒီလှုပ်ဆောင်ချက်တွေကတော့အများကြီးပါပဲနော်ဒါကတော့ကျမဒါ NUG ကိုစားတင်ပြဆွေးနွေးပေးတာဖြစ်ပါတယ်လို့ကျေးဇူးတင်ပါတယ်ခုလိုဆွေးနွေးပေးတဲ့အတွက်ကျေးဇူးထူးပဲတင်ရှိပါတယ်ဟုတ်ကဲ့အဲ့တော့ကျွန်တော်တို့မေကွန်းအစီအစဉ်လေးကတော့ question ကတော့ထပ်ပြီးတော့မရှိတော့ပါဘူးပေါ့နော်ဟုတ်ကဲ့ပါအဲ့တော့ကျွန်တော်အစီအစဉ်အရာအစီအစဉ်နံပါတ်5နောက်ဆုံးအစီအစဉ်အနေနဲ့အမျိုးသားညီညွတ်ရေးအစိုးရအမျိုးသမီးလူငယ်နဲ့ကလေးတငယ်ရေးရဝန်ကြီးဌာနပြည်ထောင်စုဝန်ကြီးတရမူနော်စုစန်းနာလှလှစုကိုအပိတ်အမှားစကားပြောဖို့အတွက်ဖိတ်ကြားခြင်းပါတယ်ခင်ဗျာဟုတ်ကဲ့ကျမတို့စကားပြောရနည်းနည်းများနေပြီပေါ့နော်ဒီနေ့မိကုန်းနေလဲဖြေခဲ့ရတယ်အားလုံးမကျေနပ်ရင်တောင်မှလေနည်းနည်းစားတော့ဖြေသွားခဲ့တဲ့အထင်မှလည်းအဖြေလေးတွေတော့တချို့ရသွားမယ်လို့ထင်ပါတယ်လို့ဒီနေ့အစီအစဉ်လေးကိုနော်ဒီတက်ရောက်ကြတဲ့လူတွေအားလုံးကိုအထူးပဲကျေးဇူးတင်တယ်မိကုန်းတွေကိုစိတ်ဝင်စားစွာမေးသွားတဲ့အတွက်ကြောင့်လည်းကျေးဇူးတင်ပါတယ်လို့နောက်ထပ်မံပြီးတော့ပေါ့နော်ဒီစာတမ်းလေးဖြစ်အောင်အတွက်ဝိုင်းဝန်းလှုပ်ဆောင်ကြတဲ့ဒီ research team တွေပေါ့နော်ကျမတို့ရဲ့ဒီမျိုးသမီးလူငယ်နဲ့ကလေးသူငယ်ဝင်ကြီးဌာနမှာဒီသုတေသနနဲ့ဖွံ့ဖြိုးရေးဌာနမှဌာနမှူးနဲ့ဝန်ထမ်းတွေအားလုံးကိုလည်းကျေးဇူးတင်တယ်နောက်ပြီးတော့ဒီသုတေသနကိုဝိုင်းဝန်းလှုပ်ဆောင်ကြတဲ့ညံ corridor Kivu International နော် Color Rainbows ပေါ့နော်စသည်ဖြင့်အဖွဲ့အစည်းတွေကိုလည်းအထူးပဲကျေးဇူးတင်ပါတယ်လို့နောက်ပြီးတော့ဒီနေ့အဖွင့်အမှာစကားပြောသွားတဲ့ဒီလူခွင့်ရေးဆိုင်ရာဝန်ကြီးနဲ့ဝန်ကြီးဌာနကိုလည်းအထူးပဲကျေးဇူးတင်ပါတယ်လို့နောက်ပြီးတော့အခုတခါတည်းပေါ့နော်ဒီဘာသာပြန်မှုမှာလည်းဝိုင်းဝန်းကူညီပေးတဲ့ဆရာမနောက်ပြီးတော့ဒီစက်ပိုင်းဆိုင်ရာကူညီပေးတဲ့ဒီကျမတို့ရဲ့ဝန်ကြီးဌာနပေါ့နော်မိုစစ်မှာတာဝန်ရှိတဲ့ဝန်ထမ်းတွေအားလုံးလည်းအထူးပဲကျေးဇူးတင်ပါတယ်လို့နောက်ပြီးတော့ဒီနေ့နော်အစီအစဉ်လေးကိုဖြစ်အောင်အတွက်နော်အစအဆုံးကူညီပေးတဲ့ team ကိုလည်းအထူးပဲကျေးဇူးတင်ပါတယ်လို့ကျမတို့ဒီမိုကရေစီခရီးရကြမ်းတမ်းပါတယ်နော်ကျမတို့ရဲ့မြန်မာနိုင်ငံရဲ့ဒီမိုကရေစီခီးလမ်းကြမ်းတမ်းပါတယ်ကျမတို့ဒီထောက်လျှောက်ပေါ့နော်ဒီလွတ်လပ်ရေးရပြီးတော့ဒီမိုကရေစီကိုအနေငယ်ခံစားရပြီးတော့တခါအာဏာသိမ်းမှုတွေတစ်ခုပြီးတစ်ခုဖြစ်ပွားခဲ့တယ်2010ကနေစပြီးတော့အနေငယ်ရောင်ခြည်တန်းလာခဲ့တယ်လို့ထင်ရတယ်ပေါ့နော်တွေ့ရတယ်နော်ဒီ10နှစ်ပေါ့နော်ဒီ2010ကနေ2020အထိဒီမိုကရေစီတပိုင်းအစိုးရတွေတက်တဲ့အခါမှာဘာပဲဖြစ်ဖြစ် LGBTIQ ရဲ့အခွင့်အရေးတွေလည်းတော်တော်လေးเนาะပြောရဲဆိုရဲဖြစ်လာတယ်เนาะ CSO တွေပေါ့เนาะတော်တော်လေးတက်ကြွကြွဖြစ်လာတယ်ဒီမိုကရေစီအသင်းပွင့်ကိုအပြည့်အဝမဟုတ်တောင်မှအနေနဲ့ခံစားရတဲ့အခါမှာဒီလိုမျိုး2021မှာအာဏာသိမ်းဖို့စ조사တဲ့အခါမှာဘလို့မှမခံစားနိုင်တော့ဘူးလက်မခံနိုင်တော့ဘူးအဲ့တော့ LGBTIQ community ကလေရှေ့တန်းကနေပြီးတော့ဒါကိုတွန်းလှန်ခဲ့တယ်เนาะကျမတို့တခြားဒီမိုကရေစီအင်အားစုနဲ့ပေါ့เนาะဆိုတော့ဒါ
နိုင်ငံတကာမှာလည်းပဲဒီမိုကရေစီကိုဘလောက်ပြည့်ပြည့်ဝဝကျင့်သုံးနေဆိုတာ one of the indicator ဖြစ်ပါတယ်เนาะကျမတို့ဒီ LGBTIQ တွေရဲ့အခွင့်အရေးဘလောက်ရလဲဆိုတာကိုလည်းကျမတို့တိုင်းတာကြပါတယ်เนาะအဲ့ဒါကြောင့်မလို့ကျမတို့ကဒီခေတ်ပြောင်းစနစ်ပြောင်းမှာเนาะကျမတို့ဒီစုံလုံးပြောင်းဖို့အတွက်အားလုံးဝိုင်းဝန်းရုန်းကန်ရမှာဖြစ်တယ်ကျမတို့အခုဆိုလို့ရှိရင်တကမ္ဘာလုံးကလည်းသိနေပြီเนาะဒါဒီမြန်မာပြည်သူကလုံးဝဒီအာဏာရှင်စနစ်ကိုလက်မခံဘူးဆိုတာရှင်းရှင်းလင်းလင်းသိနေပြီเนาะအဲ့ဒါကြောင့်မလို့ကျမတို့ဒီအောင်မြင်မှုအတွက်ကျမတို့ဆက်လက်ပြီးတော့တိုက်ပွဲဝင်ကြမယ်เนาะကျမခုနပြောသလိုပဲပဋိပက္ခမဟုတ်ပါဘူးကျမတို့ကဒါခေတ်ပြောင်းတော်လှန်ရေးတရက်ဖြစ်တယ်ဘယ်နိုင်ငံမှာမှတော်လှန်ရေးမတိုက်ဘဲနဲ့ကျမတို့ဒီမိုကရေစီမရတဲ့နိုင်ငံဆိုတာမရှိပါဘူးเนาะဒီနိုင်ငံကြီးတွေမှာဆိုလို့ရှိရင်လည်းသူတို့တွန်းလှန်เนาะဒီတော်လှန်ပြီးတော့မှဒါလွတ်လပ်ရေးကိုရခဲ့တာဖြစ်ပါတယ်ကျမတို့ဆက်လက်တွန်းလှန်ရမှာဖြစ်တယ်เนาะကျမတို့ပေးဆက်ခဲ့တဲ့เนาะသူရဲကောင်းတွေကိုဒီနေရာမှာလည်းကျမဥညွတ်ဂုဏ်ပြုလိုပါတယ်ဆက်လက်ပြီးတော့လည်းကျမတို့ဒီကြံရှိတဲ့လူတွေကเนาะတာဝန်အသီးသီးယူပြီးတော့เนาะဒီကျမတို့ရဲ့ပန်းနိုင်ဖြစ်တဲ့เนาะ Federal Democracy ကိုရရှိအောင်ဆက်လက်သွားပြီးတော့မှเนาะကျမတို့ဒီ democracy ပြည့်ဝတဲ့နိုင်ငံကိုရရှိအောင်ဆက်လက်ဆောင်ရွက်ကြပါမယ်လို့ပြောရင်းနဲ့ညီကုန်းချုပ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါခင်ဗျာယနေ့အစီရင်ခံစာတင်ပြခြင်းအခမ်းအနားကိုတက်ရောက်လာသူတူတယောက်စီတိုင်းကိုကျွန်တော်တို့ကျေးဇူးထူးပဲတင်ရှိပါတယ်အဲ့တော့policy read ကိုဝင်ကြီးဌာန website တွေမှာတင်သွားပေးမှလည်းဖြစ်ပါတယ်เนาะဟုတ်ကဲ့ပါဒီနေ့အစီအစဉ်ကိုကျွန်တော်တို့ဒီမှာပဲအဆုံးသတ်လိုက်ပါစေခင်ဗျာအရေးတော်ပုံအောင်ရမည်ရေးတော်ပုံအောင်ရမည်ရေးတော်ပုံအားလုံးကျေးဇူးတင်ပါတယ်ဆရာတို့ဆရာမတို့ live ပိတ်လိုက်ပြီလား